อารมณ์แม่งละวะนายเดชโชว์อะไรจู่ๆวะเปียจนเราเอาทุจะวะจนเราอ่ะที่นายเดชโชว์มานายเดชเก้ปวยพี่ต้องเฉ็ดดิกูนี่ตะซะไปเนี่ยนายเดชไฟเนี่ยเตี่ยวไปဖြစ်ไปอ่ะเปียแล้วกูจนเราเปียไปว่ามาแล้วกูจนเราแกว่าได้นายเดชเนี่ยสาธารณะเต็มด้วยปวยเสร็จจะมาဖြစ်ไปอ่ะเปียแล้วจนเราดิอ้างเนี่ยตีแต่ไดมั้ยเราเลยนอกแต่จริงเสิกเป็ดเสียกองเลยปวยตะปวยโจงให้อ่ะเปียอยู่เนาะลงว่าฉันๆนี่ด้วยအမတ်လိုနေတဲ့အချိန်လုံးဝအမားမခံရတဲ့အချိန်မှာကျွန်တော်တင်ရဒီဘန်ဒီနဲ့အခုဆောင်းလန်ပွဲပေါ့နော်6မှတ်ရရမယ်ခါမှာ2မှတ်ပဲရခဲ့ရပေါ့နော်ဒါကကျွန်တော်တော်တော်လေးကိုစိုးရလို့ပြောလို့ရရပေါ့နော်ဒီပွဲမှာကျွန်တော်တို့အနေနဲ့အတင်းမှာခြေစုံပိုင်းလိုအပ်ချက်တွေရောစိတ်ကပိုင်းလိုအပ်ချက်တွေလည်းအများကြီးတွေ့ရတယ်ပေါ့နော်ဒါကကျွန်တော်တို့အက်တလတီကွန်နဲ့ပွဲကြီးပွဲကောင်းကံရတဲ့အချိန်မှာဒီလိုမျိုးအားနည်းချက်တွေအများကြီးပေါ်လာတာနောက်ပါဒီမှာချန်ပီယံလိဂ်ဝင်လို့တော့ပြီးတော့ဒီအားဒီမှာတခုလည်းတော့ဖလားပြောင်းရင်ဖြစ်တဲ့ချန်ပီယံလိဂ်မှာစောစီဖတ်သွားတော့မလားဆိုတာကိုကျွန်တော်တို့ပူပြီးဆိုးရိမ်ခံကောင်းတဲ့အခြေအနေဖြစ်လာရပါတော့။ပြီးတော့ကျွန်တော်အနေနဲ့ပွဲကြောင်းလေးပြောလိုက်အောင်။ပွဲကြောင်းကိုပြောရခါမှာကျွန်တော်အနေနဲ့ဒီအသင်းနဲ့တင်းရဲ့ကစားပုံကိုအချက်ရှင်းပြရမှာပေါ့နော်။ဒါကဘာလဲဆိုတော့ညက်ကတိုက်စစ်ကစားခါမှာလဲ422ကိုတုံးတယ်။ခံစစ်ကစားခါမှာလဲ422ကိုတုံးတယ်။ဒါပေမဲ့တစ်ဖက်ဆောက်ပဇံတွေကတိုက်စစ်ကစားရဲ့မှာ442ကိုတုံးတယ်။ခံစစ်ကစားခါမှာလဲ442ကိုတုံးတယ်ဆိုပေမဲ့ကျွန်တော်အသင်းကိုသူဂိုးပေးထားတဲ့ခါမှာသူတင်းကခံစစ်ကစားရဲ့ခါမှာဒီ532ပုံစံမျိုးကိုကြောင်းပြီးကစားသွားတာကိုကျွန်တော်တို့မြင်ရတယ်ပေါ့နော်။ညမှာကျွန်တော်ပထမတစ်ခုဆုံးပြောချင်တာကဘာလဲဆိုတော့ Relic ကစောက်တန်းတန်းအသင်းရဲ့ခံစစ်ကစားပုံကိုလေးလာထားတယ်ခံစစ်အားနည်းချက်ကိုလုံးဝလေးလာထားတယ်လို့ပြောလို့ရတယ်ဗျာ။ဘာဖြစ်လို့ဆိုတော့စောက်တန်းတန်းအသင်းက High Pressing ကစားတဲ့အသင်းဖြစ်တဲ့အတွက်မို့ High Defensive Line ကိုတုံးကစားရတယ်ပေါ့နော်။ဘာဖြစ်လို့ဆိုတော့အသင်းရဲ့ Hand Check ကိုထိမှုတော့ပေါ့။အဲဒီပြကြမို့ဒီ Relic ကဒီ High Defensive Line ကိုကြိုးဖို့အတွက်ဒီ Break Line Pass တွေ True Ball တွေကိုရအောင်ပို့တယ်ပေါ့နော်။အဲဒီ True Ball တွေ Break Line Pass တွေကိုကျွန်တော်တို့ဒီ Sancho Rafael လိုမျိုးဒီbehind the line အရန်ကောင်းတဲ့ player တွေနဲ့အတုံးချဖို့ကြိုးစားရပါတော့။ဂျာဝါတဲ့ goal တွေမှာလည်းကျွန်တော်တို့ဒီ Bruno က through ball တင်မလိုက်တယ်။တင်ပြီးတော့ Rafael ကဆွဲပြီးတော့ဆွဲပြီးခင်းမလိုက်တော့ Sancho ကတွဲရတယ်ပေါ့နော်။ကျွန်တော်တို့ဒီလိုပုံစံကဒီ Southampton ရဲ့ခံကြောင်းတော်တော်ချင်းချောင်းနိုင်တယ်လို့ပြောလို့ရရပါတော့။ Southampton ရဲ့ကတော့တိုက်စစ်ကစားရေးမှာ 4-4-2 တုံးတယ်ဆိုရင်လည်းသူကဒါ high pressing ဆိုရတဲ့အတွက်မျိုးကျွန်တော်တို့အသင်းကို pressing လုပ်တယ်။ pressing break ဖြစ်သွားတယ်လို့က direct attacking ကိုပြန်ကစားရတဲ့အတွက်မျိုးသူက typical formation ကိုတော့ change စားခြင်းမရှိတော့ကျွန်တော်ဒီဘက်မှာမြင်ရတယ်ပေါ့နော်။ဒီဘက်မှာကျွန်တော်တို့လည်းထူးခြား pressing game ကိုလိုက်ပြီးစော့တယ်ပေါ့နော်။သူအသင်းက pressing ကိုအသင်းကလည်း pressing ဖြစ်တဲ့အတွက်မျိုးသူအသင်းကလည်းလုံးဝ pressing break နိုင်လို့ရှိရင်အခွင့်အရေးကိုကျွန်တော်အသင်းကလည်း pressing break တွန်းနေတာနဲ့ချက်ချင်းအခွင့်အရေးရတယ်ပေါ့။ဒီညမှာကျွန်တော်တို့ရဲ့အခွင့်အရေးဒါပထမဆုံးကပို့ပြီးတော့စိတ်လုံရှားဖို့ကောင်းတယ်။ဒါပေမဲ့ဒီညမှာကျွန်တော်တို့ဒီလိုမျိုး random ကျွန်တော်ဒီညမှာပထမအောင်သုံးချိန်ပြောတာပေါ့နော် random ကဒီဘက်မှာတော်တော်လေးကို form out နေရပေါ့နော်သူ form out နေလို့လဲကျွန်တော်တို့ဒီလိုမျိုး goal တွေရတဲ့တလောက်မရရတဲ့အကြောင်းပတ်ရတဲ့တစ်ချက်လို့ကျွန်တော်ပြောလို့ရတာပေါ့နော်ဒါတော်တော်လေးကိုတော့ဆိုးတယ်ပေါ့နော်အမှန်တော့ကနိုင်အောင်နိုင်ရမယ်ပွဲပေါ့နော်ဒါပေမဲ့ဒီကျွန်တော်တို့ goal ရသွားတဲ့အခါမှာဒီစောက်တန်ကဒီတူးတဲ့ကစားပုံပြန်ပြီးပြောင်းရတယ်ပေါ့နော်အဲ့ဟာဘာလဲဆိုတော့ဒါကျွန်တော်အနေနဲ့ဆောင်းတဲ့နီးပြရဲ့ technique ပိုင်းအချင်းလို့ပြောလို့ရပြီးတော့ဒါကို Renick ကတပွဲလုံးမဖြစ်နိုင်ခဲ့ဘူးကျွန်တော်တို့ပြောလို့ရတာပေါ့နော်အဲ့ဒါကဘာလဲဆိုတော့ तू ကကျွန်တော်အသင်းကိုဒီခံစစ်ကစားရမှာဘင်းလုံး442နဲ့ press လုပ်တယ်ဒါပေမဲ့442နဲ့ press လုပ်တယ်ပေါ့နော်ကျွန်တော်အသင်းရဲ့ build up လုပ်တဲ့အချိန်မှာကျွန်တော်အသင်းရဲ့ build up က तू ရဲ့442ကိုကြော်သွားပြီဆိုတာနဲ့ तू အသင်းရဲ့ဒီတောင်မဲ့တော်မှာဒီ Aaron C ကနောက်ကိုပြန်ဆင်းသွားပြီးတော့ fight back ပုံစံပြောင်းပြီးတော့532ပုံစံကိုပြောင်းပြီးစော့တယ်ပေါ့နော်ဘာဖြစ်လို့532ပုံစံကိုပြောင်းလိုက်လဲဆိုတော့ဒီ ref 4ကိုပေါ့နော်Ruffle ရဲ့ညာချက်သူ့ရဲ့ဘန်ဂျက်ခံမှုကိုတစ်ထပ်လုပ်ပြီးတော့ Ruffle ကိုထိန်းနေတာပေါ့နော်အဲ့ဒါကြောင့်မို့ Ruffle ကဒီတော့လို့ဒီ behind the line နေပါနဲ့အခြားဒုက္ခမပေးနိုင်တော့လို့ဒီငါတော့မှာဘယ်တော့မှာရှိရဲ့ Sancho ကလည်းဝေါ်ကာပီတာနဲ့ဝေါ်ကာပီတာရောဒုက္ခပေးနိုင်အောင်နော်အဲ့တော့ဒါပေမဲ့ကျွန်တော်တို့ရဲ့ basic ကညာချက်ကနည်းနည်းကြောက်ရတဲ့အကြောင်းမို့နည်းနည်း basic အားနေဝိုင်းလို့ပြောလို့ရတာပေါ့နော်အဲ့ဒီမှာ Renick ကဘာလုပ်လဲဆိုတော့ Ruffle ကိုဒီဘယ်ချမ်းပို့ပြီးတော့ဆန်ချိုညာချမ်းပြန်ပို့ပြီးတော့တောင်မန်တွေကို switch လုပ်ပြီးစားရပေါ့ဒါပေမဲ့အဲ့လိုရတဲ့အချိန်မှာဆန်ချိုကပါ fall out ထွက်သွားတာပဲဆိုတော့ဆန်ချိုကညာဘက်ထဲမှာဒီကျွန်တော်ဆောက်တန်းနဲ့ခံစစ်နှစ်ထပ်လုပ်ထားတဲ့အချိန်မှာလုံးဝသူ့အနေနဲ့ခြေစွမ်းပြဖို့ဒီ dribbling နဲ့လုပ်ဖို့ခတ်သွားလို့ဘယ်တောင်မှရှိရဲ့ ref 4ကလည်းဒီ water beat down water beat down ကိုကြော်တော့ဘူးပေါ့နော်ဆန်တောင်မန်သူဖြစ်တင်တာဒီဆန်ချိုကဘယ်တောင်မှထား ref 4ကိုညာတောင်မှထားပေါ့ ref 4မကြော်လဲမှဖြစ်လေဗျာဒီဘယ်တောင်မှချမ်းမှာဆန်ချိုကဒုက္ခပေးနေ water beat down ဒါကိုသူ့အနေနဲ့လဲတဲ့အခါမှာဆန်ချိုကလည်းဒီဟိုဆောက်တန်းတဲ့ခံစစ်ကိုမကြုံနိုင်တော့သူ ref 4ကလည်းဘောလာပီတာကိုမကြုံတော့တိုက်စစ်ကစားမှုတော်တော်လေးကိုကြောက်သွားတယ်လို့ပြောလို့ရတယ်ပေါ့နော်ဒီကြောင်ကိုကျွန်တော်တို့လည်းပွင့်စင်တစ်ချောင်းလုံးအပြောင်းလဲမလုပ်နိုင်ခဲ့ဘူးနောက်မှမှသူ့အနေနဲ့အီလန်ကောင်ကိုထည့်ပြီးတော့ကျွန်တော်တို့ဒီ ref 4ရဲ့ဒီပါ sorry ဒီဆန်ချိုရဲ့ညတောင်မဲ့အချမ်းလေးကိုတောင်မန်လေးကိုတောင်မန်ဘောဖြစ်ဖြစ်ဒီ ref 4ရဲ့ဘတောင်ဘောဖြစ်ဖြစ်ဆန်ချိုရဲ့ညတောင်ဘောဖြစ်ဖြစ်ဒီအီလန်ကောင်ကိုပို့ပြီးတော့တောင်မန်လေးမှာ overload သုံးတင်စားရဲဆိုပေမဲ့တစ်ဖက်မှာ
เขาแต่จะเนี่ยรูปล็อกโซไลพี่เดียร์จะมูจะน้องเดี๋ยวตีละมูว่าต้องโตมีอยู่ในสินนะยามาเทนอูจูรุยาบุเนาะดูใจมาจะรอที่สับเดือนนี้ไปสิกซ่าบุเลยเพียงมีเปล่าไว้เลยอ่ะพี่ตัวดูว่าดูใจมาจะคนนั้นตัวแบบรูปล็อกโซไลเดียร์ตัวจะมูดูดูเนี่ยกาวนาเรือเตะโซไลดีเนี่ยมาจะน้องเว้ยทัฟเฟิลส์มีฟีดามาชี้เย็บตั้งนานโตลิฮูเทียนว่าเลยบุเนาะพี่ตัวที่ชิลแดงอ่ะลงว่าที่โตมินิโอมันมาเก็บเพียงแค่ประโยชน์ซ่าเลยไอ้เดิมมาที่โตมินิโอโตลิฮูชงเงินเขียวจะน้องมีอะไรสำหรับตอนนี้ยากเย่ตามมันนักเสกคนยิ่งอยู่ที่เมืองส่วนที่เลี้ยวจ้วงเลี้ยวจ้วงบอลงยาเลี้ยวจ้วงเต่ามันอยู่เพียงเพียงที่ดูกระซ่าเราจะน้องมีเงี้ยเราเนาะเราจะน้องที่เนี่ยเดฟันมีฟีดาพอกองมาสีดาโตลิ้วจีมาเลยพัฒนาลมเย็นเราไปจะน้องดีฟุตบอลเนี่ยแคทอินไซด์ลูบิโอที่เดฟันมีฟีดาเนี่ยปูบอลมีกระซ่าเนี่ยแต่เราอีอันเนี่ยไม่รู้ว่าปอบานเนี่ยบรูโน่ฟานเนสต์ไทซิโก้ไล่ได้ขามาที่ฟุตบอลเนี่ยแคทอินไซด์ลูบิโอเดฟันมีฟีดาเนี่ยปูบอลมีกระซ่าเนี่ยแต่เราอีอันเนี่ยอาจจะมุ่งท้องชอบกองนายคุยนี่เปลี่ยนปีอย่างอยู่จีโน่มีนี่เองเนาะถ้าดิฉันเป็นน้องเอกสาวผมจีโน่เปล่าละดิเปลี่ยนเองที่จีเมื่อสิ่งนั้นพ่อบ่าวโตเรียกกองเลยผมเนาะจีโน่พ่อบ่าวดิพ่อเนาะในเดมาพ่อบ่าวไก่ในเดมาพ่อบ่าวไก่เนื้อแค่ดีใจเดมาแฟนนี่กับพ่อบ่าวต้องแต่โดนที่เปล่าจีโน่เปลี่ยนเลยอย่างเนาะเพราะฉะนั้นพ่อบ่าวตุ้งเนี่ยทำไมไอ้รู้นี่เนี่ยต้องทำไมพ่อบ่าวท่านจะกูเลยกูเลยท่านจะกูเลยไล่เดมเนาะลงว่าดีเนี่ยที่ท่านจะกูใจมากงอชีสันยาบีอยู่กระซ้ายเนี่ยเปลือยยาบุเนาะดาพ่อบ่ายกระสุนจีโน่ที่เว้ยคันนี้กลายเป็นแบบนำมาเต้าเช่ากูมีง่ายเปลือยยาบุเนาะพ่อบ่าวต้องน่าโดนนิจจาวรันนิกต้องน่าโดนนิจจาวสิรันนิกกูจีโน่เปลือยยาบุเนาะแล้วข้อจะสั่งยูสั่งจู่ว่าเดี๋ยวมากูเลือกทัดเนี่ยตอนนั้นแค่เด็กกูเลยพี่ยาบีเนี่ยเนี่ยบุเนาะแล้วว่าสั่งชัวร์พรีเมียร์ลีกเนี่ยอาตาจ้าลายบีกูจีโน่เปลือยยาบุเนาะว่าดีมาส่วนเนาะสั่งชัวร์ปูวิกาวลายบีกูจีโน่มีอะไรบุเนาะทำไมจีโน่ที่แค่เด็กไปมาแล้วดีมากว่าอันนี้เด็กชิ้นหนึ่งได้พิบิโอเราไปมามากว่าสักลีนนักฟุตแกมิ่งต้องนำไปส่วนเนาะจนเราเด่นเนี่ยดีเดฟันสิไปหมดทั้งที่อาเก่านำไปรวมมีมิดูที่ตัวมีดีสักเนี่ยลงมาทั้งชอบฟอร์มเก่าเนี่ยฟรักูแกมิโอเนี่ยบีเมส่วนเนี่ยจนเราเด่นเนี่ยก็สาบว่าแกมิโอตัดลำไปจนเรามีมีเยอะเนาะกูเชื่อว่าเด็กอะไรก็ตัดโดรีวสิบเจ็ดเสียงเก่าเนี่ยชีสันไปมาแล้วสิบเจ็ดไปมาโดรีวอาเสียงมาเก่าหรือแบบยังเนาะโอเคด่าเนาะจนเราเนี่ยในเดือนนี้สำหรับในเดือนนี้ป่วยเสร็จมาจะต้องมีเนี่ยยาวไปดูเรื่องวิทยาศาสตร์ไปว่าเพราะเราเนี่ยมีมาดูอะไรสิ่งนี้หรือลูกมาว่าอะไรสิ่งนี้จะต้องเข้าไปดูจะต้องมีการสอบอะไรอารมณ์จืดมาจ้ะ